မဟုတ်တထာဇတ်တော်ကြီးတေဇသူနေမဘူဆန္နာဝိဝေဟူသောစကားထဲမှပြင်စမစလုံးဖြစ်သောမဆိုသည်မှာမဟုတ်တထာပညာရှိဘဝအကြောင်းကိုဆိုလိုသည်ဝိဒေရေဘယင်ကြီးသည်တနေ့သောအခါအိမ်မက်ဆန်းမြင်မက်သဖြင့်တိန်ဒေဝိန်ကာမေဘဂုတ်ဟူသောပညာရှိအမတ်လေးဦးဟာပြောပြ၍အတိတ်နမိတ်ဖတ်စီလေသည်မြို့ရိုးလေးတောင်ရှိမီးတောက်လေးတွယ်အလဲဘဟုတွင်လင်းထိန်နေသောမီးကြီးပေါ်လာသည်ဟုမြင်မဲ့ချင်းကြောင့်ကျွန်တော်မျိုးကြီးပညာရှိ၄ဦးအလဲတွင်ပညာရှင်ကြီးတစ်ပါးခုနှစ်နှစ်အတွင်းပေါ်ပေါက်လာမိမင်္ဂလာအတိတ်ကောင်းနမိတ်ကောင်းဖြစ်ကြောင်းတန်တော်ဦးတင်ပါသည်ဖေယအိမ်ဒါရုနောက်ခုနှစ်နှစ်ခန့်ကြာသောအခါတိန်ဒေဝိန်ကာမိန်ဘဂုတ်ပညာကျော်လေးဦးလိုအသက်အပြည့်ခုနှစ်နှစ်သာရှိသေးသောကလေးတစ်ယောက်သည်ဇရက်ရေကန်တစ်စောင်းများကိုကုတ်ကဲ၍ဆောက်ပြီးကြောင်းရွှေနားတော်ပေါက်လာသည်အိမ်မက်တော်များစင်းနေရော့သလားအမတ်မင်းတို့မလာပါဖျားဤမြတ်လောက်ဖြင့်ပညာရှိမမီသေးပါဖျားဆောင်စားတော်မူပါတနေ့သောအခါတွင်အထောက်တော်မင်းလူလင်ကဘယင်ကြီးထံသို့တရင်စံတစ်ခုတန်တော်ဦးလာတင်လေသည်ယမန်နေ့ကအရှိကုံးရွာကြီးတွင်နွားရှင်တယောက်နွားကြောင်နေစဉ်နိုင်မီးနေကైနွားကိုလူတယောက်လာခိုးသွားပါသည်ခရာတုတ်ရှားတံများကြောင့်ချက်ချင်းဆိုလိုနွားရှင်လန့်နိုးလာပြီးအဲ့လူနေအောင်ကျုံနွားကိုဘာလို့ဆွဲသွားရတာလဲကျုံနွားကျုပ်ဆွဲတာခမရအလုပ်လားအမေလူကိုဆွတ်ဆွတ်ဆွဲဆွဲတကယ်တည်းမှာပဲအမေဒါမျိုးပါရမလဲဒါကျုံနွားထားခဲ့တတိရှိရင်လိုက်ခဲ့မီးပွန့်သွားမယ်ဤတို့အခြေတင်ပြောနေကြစဉ်သူရွာကြီး၌ရေကန်တစုံပြတ်တက်များကိုစောက်တက်သူဟုနမည်ကြီးနေသောတငယ်နှင့်အပေါင်းပါတို့သည်ကစားရင်ထိုအနားရောက်လာကြပါသည်ဖျာဟဲ့တကိုးဟဲ့တကိုးနေသာလူလိန်ကမိုက်သာဗာကြီးတို့ဦးလေးတို့ဘာဖြစ်ကြလို့လဲကျွန်တော်တို့ကူညီပါရစေအေးမဟော်လေးတို့ကလားဗာကြီးနွားခိုးသွားလို့ကွာလောက်ကြပါအောင်အမေသူကကလိန်စည်းညာနဲ့ငါနွားကိုအလကားအပိုင်စည်းခြင်းလို့တက်တက်အကွက်ဆင်တာပါကွာမဟော်လေးကစကားပြောဆိုပုံကိုကြည့်၍နွားတစ်ခုကိုရိတ်စားမိပြီဖြစ်တော့ကြောင့်လို့မေးပါသည်ဖေယအာဟုတ်လားဦးလေးကနွားပိုင်ရှင်ပဲကိုနေတိုင်းကိုနွားကိုဘာတွေကြွေးကြွေးနေလို့တလောက်ပဖြီးနေပါလိမ့်မလဲ။ဟာဟိုဟိုယာကုနဲ့နံပါတ်အမဲကြွေးတာကိုကွ။ဟဲဟဲ။ထိုကမဟော်လေးကတဖက်သူလှဲ့၍မေးပြန်ပါသည်ဖျား။ဘာကြီးနွားကိုနေ့တိုင်းဘာကြွေးတယ်လို့ဆိုချင်ပါသလဲ။လူလေးရဲ့ဆင်းရဲတာဆိုတော့ကိုတက်နိုင်တဲ့ပဲမော်လေးပဲကြွေးကြွေးနေပါလေကွယ်တဖန်မဟော်လေးဒီသူ့တငယ်ချင်းများနဲ့စီစဉ်မှုများပြုလုပ်ပါသည်ဖေယမင်းတို့ကဟိုရှစ်ရှားပင်ကအရွက်တွေခူးပြီးများများထောင်းတာကြမင်းတို့ကရေခတ်ထားဝါကြီးတော့သုံးလေးခုလုပ်ထားမင်းတို့ကရွာထဲကလူကြီး၄-၅ယောက်သွားပင့်ငယ်တက်တည်ထားလို့လို့ပါဆိုပြီးပြောပြပေါ်မင်းတို့ကဒီလူကြီး၂ယောက်ထပ်မပြေးနိုင်အောင်စောင့်နေသူတို့ချင်းချင်းထပ်ပြီးရံမဖြစ်အောင်လဲခက်ခွာခွာထားတော့နွားကိုရှည်ရှားရွက်ထောင်းနဲ့ရေဖြော်ပြီးတိုက်ကြွေးရများမကြမီနွားသည်ဝမ်းသွားပါတော့ဒီဖျား
တော့ချိန်တွင်ရောက်ရှိနေကြပြီဖြစ်သောတက်တေကံလူကြီးများအားငါချေကိုစစ်ဆေးပေးရန်မဟော်လေးကတောင်းပန်ပါတော့သည်ဖေဟာအာပဲမော်ဘက်တွင်နေပါလားရှားကုဘတ်နံပါတ်များကိုပေးပါသေးလားခင်ဗျာအဲ့ဒါတွေပြီးတော့တခုမှမတွေ့ဘူးငါတို့ပဲမော်ဘက်တွင်ကြီးပဲတွေ့တယ်မော်ဒီနွားတခုပဲလှဲ့၍ခက်ပြက်ပြက်မေးပါတော့ဒီဖေဟာဦးလေးကြီးနွားခိုးတယ်ဟုတ်လားမှန်မှန်ပြောဟုတ်ဟုတ်ပါတယ်ဂျမ်းမိဂျန်ရဂျမ်းမိပါတယ်နွားရှင်နဲ့မောင်ရင်တို့ကိုဝင်ချတောင်းပန်ပါတယ်နောက်နောက်ကိုဘယ်တော့မှမခိုးတော့ပါဘူးလို့ဂရုပြုပြရစီဘာတူစင်ရင်မုံလေးကတော့တဲ့ရင်မကွာအလိုတဲ့စိတ်ဝင်စားစရာကောင်းပါလားဒီမဟောဆိုတဲ့တငယ်လေးရဲ့မိဘမျိုးယိုးမှအစသူ့ကိုရဲ့ရာဇဝင်ကိုငါကိုတော်မြတ်အာသုံးရဲ့အတွင်းအစီရင်ခံစေမောင်မင်းဤလကတွင်မင်းကြီးကထိုမဟောဆိုသူကလေး၏အကြောင်းကိုပြောပြကအဲ့ဒီတငယ်ဟာငါကိုတော်ရဲ့အိမ်မက်တော်အရာထွန်းတောက်လာမဲ့မဟာပညာရှိကြီးများဖြစ်နေရောသလားမင်းကြီးများဤမြလောက်သောကိစ္စကိုဖြေရှင်းနိုင်ရောလောက်နှင့်ပညာရှိဟုမခေါ်ရသေးပါဗျာ